โอเคอ่ะโซยจานเราทีนี้เสร็จไปแล้วได้นี่ก็เสร็จไปแล้วนะก็อย่างโซดีก้อนเส้นเล็กๆตะตาเล็กๆฟอนต์เล็กๆป้องตาเล็กๆดีโบเล็กๆเต็นตาเล็กๆတော့ย่าတော့พี่ทีเนี่ยออร์ไดเนอร์คောက်ตาเลเนาะได้ไม่อยากรู้โซเลยเจ้าเอามีไปนะเนาะจะเปลี่ยนไม่อยากรู้โซงั้นไม่ละโซมีบาเอ่อเฉิ่มๆมีနိုင်ပါเลยเนาะก็อย่างโซเจ้าเราทีนี้เจ้าฟอร์มูล่าดิเปาะป่ะเนาะดีดานี่มาเสร็จไปฟอร์มูล่า ဒီမှာ sheet 1မှာဒီ sheet 1ဆိုဒီကောင်လေးလိုကျွန်တော်နာမည်လေးပြင်လိုက်ပါအောင်အဲဒါဆိုပို့ပြီးတော့ကောင်းမယ်เนาะဇာ sheet 1လေးကိုနာမည်ပြင်နေအ엑စ်1လို့ပြင်နေသူ့ပုံမှာ right click ထောင်း rename เนาะ eh1 တဘဲ click လေးရောက်လဲတစ်ချက် click click eh2 click click eh3 click click eh4 okay အော်အဲဒီ one မှာဆဲကျွန်တော်တို့ကဘာလိုက်တက်ပါဆို average average တွက်ချင်တယ်ဆိုတာဒီ january february မှ30ရက်အထိမှာပြန်မြလေးတွက်ချင်တာနော် january february 30ရက်အထိမှာပြန်မြပြန်မြကုနှဲအောင်တွက်ချင်တဲ့ဆိုရင်ဒီ average တွက်မှတ် query မှာအရင်ဆုံး select လိုက် query တွက်မှတ် query မှာအရင်ဆုံး select လိုက် select ပြလို့ရှိရင်ဘယ်ထဲကိုသွတ်လိုက်မယ်ဆိုတော့ home နဲ့က auto sum auto sum ရဲ့မြားလေးမှာတစ်ချက်နေ average ဆိုရိုက်တွေ့ရနော် average လေးကိုယူလိုက်မယ်ယူလိုက်လို့ရှိရင်သူက auto select သွတ်လိုက်သူသူနားလေးရက်နှိမ့်ဆက်ရပါနော်နှိမ့်ဆက်ရလေးကို select သွတ်လိုက် ဒါကျွန်တော်တို့ကနေ့ဆက်ရောင်ဆက်လက်သွာတဲ့ဥစ္စာကကျွန်တော်တို့လိုချင်တဲ့ကနေမှန်နေတယ်ဆိုရင်တော့ဘာမှမဆက်လက်သွာနဲ့မှန်နေဆိုတော့ပြန် select ပေါ့အခုသူဆက်လက်သွာရတယ်၃သိန်းနဲ့၃သိန်းတတ၃သိန်းခွဲကိုလိုချင်တဲ့ကနေ၃ခု January February March ရမှာ November ရမှာရှင်းနေကိုဆက်လက်သွာဆိုတာမှန်နေဒါကျွန်တော်တို့မဆက်လက်တော့ဘူးအဲဒါကြောင့် end ခလိုက်တော့မယ်တကူပြီးတော့ဆိုတော့နောက်တစ်ခုတွေ့မလားတွေ့ရမှာမလို့စီဆွဲပါတကူပြီးသားဆိုတော့သူ select အကောလော့ဖော်မြူလာတွေ့ရမှာမလို့တောင်းလေးရလမှာအပေါင်းမဲမဲလေးဖြစ်ရမယ်နော်အပေါင်းမဲမဲလေးဒီလိုညားလေးမဖြစ်အောင်အပေါင်းမဲမဲလေးဖြစ်ပြီဆိုမှဖိဆွဲလိုက်မယ် တော့ general ရပြပြန်တော့ချလာ။ Okay ဒါဆိုရင်ပရမ everyday ပြီးသွား။ San San တွဲချင်တယ်ရတယ်။ San တွဲမှတ်နေရာလေးမှာကိုကြိုက်တဲ့နေရာမှာတွက်လို့ရအောင်เนาะဒီနာလေးမှာတွက်တယ်ဒီနာလေးမှာတွက်တယ်ကျွန်တော်ဒီနာလေးမှာတွက်ချင်ဒီနေရာလေးမှာ select တာ။တချို့ကထင်နေတာငန်းပေးလေးမှာတွက်လို့ရလဲထင်တာ။မော်ဘူးရကိုကြိုက်တဲ့နေရာမှာ select တာ။ကိုအဖြည်ထွက်လိုချင်တဲ့နေရာမှာ select လိုက်တာ။အဲ့တော့ကျွန်တော်အဖြည်ထုတ်နေတာဒီနာလေးမှာမဟုတ်ဒီနာလေးမှာ select လိုက်တယ်။ဘယ်ကောင်နေပေါင်းပါဆိုတော့ January 4ရက်ဒီ3လစာပေါင်းတာမှာ August 1လစလိုက်ပေါင်းတာမှာ။အဲ့တော့ဆိုတော့ select လိုက်မယ်။ ऑटो स န်းဟိုပဲဆော်လီကဟုံးနေကအော်တိုဆန်းလေးပဲနော်အော်တိုဆန်းပေါ်မှာတက်တက်လေးနှိပ်လို့ရတဲ့ sense button ပါောင်းအောင်လို့နော်မြားလေးတဲကဆန်းဝင်ယူရဲရအတူတူပဲနော်အဲတော့ဆန်းဝင်ယူလိုက်မယ်ပေါင်းပါက general formula ဆိုတော့ select တော်တာက average တိော်ပါတာလေးခွက်ပါတာဒါဆိုရင် map တော့ ਈ ကိုလိုချင်တဲ့ဥစားတစ်ခုပို့တာဆိုတော့ပြန် select လိုက်အဲတော့ကျွန်တော်ကဟို formula ရေးပြီးလဲတခြားတွေစီလိုက်သူယူတဲ့ range ကမှန်လား manage and နောက်ောက်လိုက်မှားနေသေးဆိုရင်ပြန်လို့ပါပြန်ပြီးတော့ fix ဆွဲလိုက်ကိုလိုလဲထိရောက်အနာလေးောက်လိုက် seal ထလိုက်မယ် down layer မှာပြည့်စေမယ် color ထည့်ရအောင် okay ဒါဆိုရင် scan ရတော့ යි နောက်တော့က measurement အများဆုံး gain တက်ချင်တာအများဆုံး gain တက်ချင်တာအများဆုံး gain တက်အောင်ဒီမှာ seal ထလိုက်မယ်ဒီ january လတစ်လထဲမှာဘယ်သူကအများဆုံးလဲအများဆုံး gain ကိုဆွဲထုတ်ချင်တာအဲ့တော့တွဲမြဲနေရာလေးမှာ selector လေးချ auto scan နဲ့က max ဆက်လက်တွေ့တာကို logine တိုင်းမှာဆက်လက်တွေ့တယ် main mainer ဖြစ်တဲ့အတွက် analytic collar ဒါဆိုရင်အများဆုံး gain ရတော့ යි နောက်တော့က minimal အနည်းဆုံး gain လိုချင်တာအဲဆိုရင်ကျွန်တော်တို့က ऑटो सैंड नेक एम आई एन स्लॉट ထဲမှာဒီမက်ဆီမန်ကိန်းရောက်ပါနေအောင်ပြန်ဆက်လိုက်မယ်အစားအဆုံးဒီအောင်ပြီးတော့ဆိုမှအနာလေးခေါလိုက်မယ်ဒါဆိုရင်အနည်းဆုံးကိန်း30ကိုအများဆုံးကိန်းဒီ39နဲ့3ဆိုပြီးဆွဲထုတ်ပေးသားကောက်ရည်တက်တာဘယ်နှကွက်ရှိလဲရည်တက်မှာဇန်နဝါရီလမှာဒီစင်းရိုက်ထတာဘယ်နှကွက်ရှိလဲဗောနော်အိုင်တမ်ဘယ်နှမျိုးရှိလဲရည်တက်ချင်လားအဲ့တော့ကောက်ဆက်ကွက်လေးမှာတစ်ချက်ကလေးအော်တိုဆန်း नेक ကကောက်နံပါတ်ပါကောက်နံပါတ်လေးကိုတစ်ချက်နေလိုက်မယ်ရည်တက်မယ့်ကွက်တွေအကုန်လုံးဆက်လိုက် right here ဒါ right ions လိုက်လိုက်တယ် အပြင် analytical ခေါ်လိုက်တယ်โอเคအဲဒါဆိုတော့ဒါလေးပြီးသွားပြီဆိုရင်ကျွန်တော်က select ဆိုကျွန်တော်တစ်ခုလိုက်တစ်ခုစီဆိုတော့အခုတစ်ခုလိုက်တစ်ခုမျိုးဆိုရယ်နဲ့ဘာလို့လုပ်ပါဆိုရင်အကုလုံးပြီးမှဆေးရယ်မယ် formula တွေ၃ခုလုံး select လိုက် select ပြီးတာနဲ့ down လေးမှာ fill ဆေးမယ်ကုလိုဂျင်းတဲ့နေရာရောက်အောင် select အဲတော့အကောင်းဆုံးကတော့ကျွန်တော် formula တွေကိုပြီးအောင်ရေးလိုက်မှန်လားမမှန်လားတစ်ခုချင်းရေးရမယ့် formula ၄ခု၄ဆိုပြီး၄ခုလုံးပြီးအောင်ရေးလိုက်နောက်ပြီးကြာမှ C list တက်တိုင်းနဲ့ select လိုက်ဒါအကောင်းဆုံးပဲညံ့လဲညံ့နေပါတော့ အော်ရဇိုင်းနောက်တစ်ခုကြည့်ကြအိုက်ไซต์2ဇိုက်2မှာဒါလေးယူပေါင်းနေတာတိုတယ်ဆိုတော့ပေါင်းနေတာဆိုတော့ဆလတာလေးချက်လိုက်မယ်အော်တိုဆန်းလေးမှာတက်တက်လေးနေလိုက်ဟုတ်ရွေးတော်တာလည်းမှန်နေမန်နေဂျာအဏလေးခေါက်လိုက်မယ်သူ့တစ်ချက်ကလေးဒေါင်းလေးရမှာပြည့်သွတ်လိုက်မယ်ကိုလိုချင်တဲ့တရာပြည့်သွတ်လိုက် damn နော်အော်ရဇိုင်းနောက်တစ်ခုအိုက်ไซต์3အိုက်ไซต์3မှာဆိုကျွန်တော်အင်ခန်းလေးကအိုက်ဆောင်နှုတ်နေတာအဲ့တော့ကျွန်တော်အပေါင်းနှုတ်မြောက်စာလေးပြပြမယ်ဒါလေးကမြင်များချင်းလေးပါမြင်များချင်းတော့ဒီမှာရှိတယ်အပေါင်းကဒီကောင်လေးအနုတ်ကောင်လေး ဒါကအမြောက်ဒါကအစာဒါနံပါတ်ကြီးပဲကတော့နော်ဒါကြလို့နံပါတ်ကြီးတာမရှိခဲ့ဘူးဆိုရင်ကျွန်တော်တို့အပောင်း8နှစ်အတွက်နေမှာရမယ်8နှစ်မြညာကြီးနှစ်အတွက်နေမြညာကြီးကတော့ဒီတိုင်းပဲဘာမှသိစမ်းမလို့8လေးနှစ်မြညာကြီးနှစ်အတွက်နေအပောင်းလည်းရမယ်အနောက်ကတော့မလို့ဒီတိုင်းလေးပဲနော်ဒီကောင်လေးတွေအနောက်အမြောက်ကကျတော့8နှစ်နံပါတ်8နှစ်အတွက်နေမယ်8ကီးနဲ့နံပါတ်8နှစ်အတွက်နေအမြောက်ရတယ်အစာကကျတော့ဒီကောင်လေးတွေအစာဘာမှတွဲနေစမ်းမလို့နော်အဲဆိုတော့အပောင်း8နှစ်အတွက်နေမယ်အနောက်အမြောက်8နှစ်အတွက်နေမယ် asara dynamic เนาะโอเคအဲ့ဆိုရင်ကျွန်တော် formula တွက်မယ်ဆိုရင်ဒီတိုင်းလေးပဲဒီ ready made formula တွေကိုယူသုံးမှာမဟုတ်တော့အခုဒီတိုင်းလေးပဲတွက်မှာဆိုကျွန်တော်ကမြင်ရရင်တွေ့ရတယ်ကျွန်တော်အခုဘာလုံးမှာဆို in kan နဲ့က aison နှုတ်မှာ in kan ငန်းလေးတွေက aison နှုတ်မှာအားကြောင့်တွက်မှာက profit ဆိုတော့ profit တွက်မယ့်နေရာလေးမှာ selector လေးချလိုက်အဲဒီဆုံး ready made formula model အဲဒီဆုံးမြင်ရခြင်းလေးဆက်ထုတ်လိုက် in kan ဆိုတော့ in kan ငန်းလေးကိုဒီချက်ကလစ်လိုက်တယ်နှုတ်ချင်တာဖြစ်တဲ့တဲ့အနှုတ်ငန်းလေးကိုဒီချက်နှိမ့်လိုက်တယ်နောက်ကြ h2 လေးကိုဒီချက်ကလစ်လိုက်တယ် ဟုတ hey, ်ပ you you ြီနော်အဲဒါဆိုအင်ကမ်းလေးကအစ်စင်တို့သာဖြစ်သွားတယ်။အန္တလေးခေါက်လိုက်မယ်။ပြီးတော့အဲဆိုစီဆလိုက်မြဲဒီလိုဒီချက်ကလေးဒေါန်လေးရမှာဖိဆွဲညာဘက်ထည့်အောင်ဖိဆွဲလိုက်။โอเคဒါဆိုရင် profit တွေထွက်လာ။ဟောပြီအ යි 4ဒီကကျွန်တော်က gross pay ကိုယူချင်တာ hour net rate နဲ့ညှောက်ပြီးတွက်မှာ hour net rate နဲ့ညှောက်အဲဆို gross pay ကိုလေးမှာဒီချက်ကလေးဒီတိုင်းလေးပဲညှောက်ချင်တာဖြစ်တဲ့အတွက်မြညာချင်းညှင်ထိုးလိုက်။ hours ကို hours ခဏလေးကိုဒီချက်ကလေးလိုက်မယ်ညှောက်ချင်တာတော့အများကလန်နော် star လေးကိုယူလိုက်မယ်။အဲဒါဆို rate ကိုယူလိုက်မယ်။အန္တခလိုက်မယ်။ စီစောနေတဲ့အတွက်ဒီချက်ကလေးဒေါင်းလိုက်ရမှပြည့်စွက်လိုက်မယ်အောက်တရဒါဆိုရင် cross bay ရလိုက်။ net bay လိုချင်တာ bonnet နဲ့ cross bay နဲ့ပါမှာအစား slotter လေးခြားမြားချင်းထပ်လိုက်မယ် cross bay ကိုဒီချက်ကလေးအပောင်းဆိုအပောင်းကလေးကိုဒီချက်နဲ့ရမယ် bonnet ဆိုကနဲလေးဒီချက်ကလေးလိုက်မယ်အန္တရာယ်ခလိုက်မယ်ဆက် auto scan နဲ့ပေါင်းလို့လည်းမြင်အောင်လားရပါတယ် auto scan နဲ့ပေါင်းလိုက်ရတယ် auto scan လေးကို name ပေါင်းမဲ့ကလေးနှုတ်ခွက်ကို select ဒီဖြစ်ရတူတူပဲနက္ခူလေးဆီအောင်လို့ကျွန်တော်မြားချင်းထိုးပြီးပေါင်းလိုက်တာ okay ဒေါင်းလိုက်ရပြီးဖြောစီလေးဆွဲလိုက်ရှားမယ်နော် okay ဒါဆိုရင် ဒါကားကျွန်တော်တို့တော့ဘာလို့သိ basic formula လေးတော့တာပါအခုကျွန်တော်သုံးလိုက်တာအကုန်လုံးဒီ mouse နဲ့တော့တာလားအဲ keyboard ကိုမသုံးတာပါတော့เนาะ keyboard ကလည်းမအကုန်လုံးဟိုဒီညှို့တာမရှိပါတော့အဲ့တော့ကျွန်တော်အိစဲမှာကောင်းကောင်းမြင်မြန်ဆန်ဆန်တုံတတ်ချင်တဲ့ဆိုရင်ကျွန်တော် keyboard ကိုကျွမ်းကျင်နေတုံတတ်မှရမယ်အဲ့တော့ now lesson လေးမှာကျွန်တော် keyboard နဲ့ပိုင်းပိုင်းနေနေတုံတာလေးကိုကျွန်တော်စတင်ပြတော့ပါမယ်ဂျေဆုတပါလေ